အားလုံးပဲမင်္ဂလာပါ for YouTube channel အနေနဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ဒီ CSR ရဲ့အခုနောက်ဆုံး update မှာပါလာတဲ့ဟာလေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဘာတွေပို့ပြီးထူးခြားလာလဲဆိုတာကိုကျွန်တော်တို့အတူလိုက်ပြီးကြည့်လိုက်အောင်အဲ့တော့ကျွန်တော်ဗီဒီယိုမစခင်မှာထုံးစံအတိုင်းပဲ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook page မှာလည်း like and follow လုပ်ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you တင်ဆက်ပေးနေတဲ့နေမြညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ပထမဆုံးဒီအခုကျွန်တော်တို့ G-Show Plus နဲ့ပြသွားမှာပေါ့နော်အခုလက်ရှိနောက်ဆုံး version နဲ့ပေါ့အဲ့တော့G-Show Plus ကိုမှနောက်ဆုံး version crap ပေါ့နော်အဲ့ဒါကိုထုတ်ထားတဲ့ဟာတွေကအများကြီးပဲအဲ့တော့ကိုယ်ဖုန်းနဲ့ကိုက်တဲ့app ကိုရွေးပြီးသုံးကြပါတော့ဒီ G-Show Plus ရော Commentary Plus တွေရောအဲ့လိုမျိုးထုတ်ထားကြတဲ့ဟာတွေကအများကြီးရှိတဲ့အခါကျတော့ကိုနဲ့အဆင်ပြေတဲ့တခုကိုသုံးကြပါတော့အဲ့တော့ကျွန်တော်အရင်အဲ့ဒီ version တွေအဲ့လိုထုတ်ထားတဲ့ဟာတွေအများကြီးရှိတဲ့အတွက်ကျွန်တော် link ကိုတော့ description မှာချမပေးတော့ဘူးဒါပေမဲ့နောက်ဆုံး version ဆိုရင်တော့ဒီအခုကျွန်တော်ပြောပြမယ့် feature တွေရမှာပါ Okay အဲ့တော့စလိုက်အောင်ပထမဆုံးကတော့ကျွန်တော်တို့ဒီ Samsung ဖုန်းတွေမှာအရင်တော့ဖုန်းနံပါတ်တွေရိုက်တယ်ဆိုရင်တချို့ဖုန်းတွေမှာဒီရိုးဒီတိုင်းပဲနှိပ်လိုက်လို့မရဘူးပေါ့နော်ဒီဖုန်းနံပါတ်ကို connection နဲ့ဖုန်းနံပါတ်ကိုခဏလေးဖိထားပြီးမှရတာမျိုးတွေရှိတယ်အခုနောက်ဆုံး version မှာတော့အဲ့လိုမျိုးမဟုတ်တော့ဘူးပေါ့နော်ပုံမှန်အတိုင်းနှိပ်လိုက်ရုံနဲ့ရတယ်ပေါ့နော်ဒီမှာအရင်တော့ဆိုရင်0ဆိုရင်ဥပမာကျွန်တော်0ကိုနှိပ်ချင်0ကိုခဏလေးဖိထားပြီးမှရတယ်ပေါ့နော်အခုကတော့ဒီတိုင်းနှိပ်လိုက်ရုံနဲ့0ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးပေါ့ကိုနှိပ်ချင်တဲ့နံပါတ်ကိုအရင်တော့လို့ခဏလေးဖိထားရတာမျိုးမရှိတော့ဘူးအဲ့ဒါကအရင်တော့ကတည်းကအဆင်ပြေနေတဲ့ Samsung ဖုန်းတွေဆိုရင်တော့ပြဿနာမရှိဘူးပေါ့နော်တချို့ဖုန်းတွေမှာဒီဖုန်းမှာလည်းအဲ့လိုမျိုးအရင်တော့ဖြစ်တယ်ပေါ့နော်အဲ့တော့အဲ့တခုအခုအဆင်ပြေလာတယ်ပေါ့နော်နံပါတ်တွေကိုနှိပ်မယ်ဆိုရင်ဒီဖုန်းထဲမှာနံပါတ်တွေနှိပ်မယ်ဆိုရင်ဖိထားရမလို့တော့ဘူးပြီးတော့နောက်တစ်ခုကဒီအရင်တော့ဆိုရင် Samsung keyboard နဲ့စာရိုက်မယ်ဆိုရင်တော့ double tap လုံးမှရတယ်ပေါ့နော်အခုကျတော့အဲ့လိုမဟုတ်တော့ဘူးဒီပုံမှန် Google keyboard နဲ့ရိုက်တယ်လို့ပဲတစ်ချက်ထောက်ဖြစ်သွားတယ်ပေါ့နော် Okay အဲ့တော့နောက်တစ်ခုကိုပြောရမယ်ဆိုရင်တော့ဒီအခုနောက်ဆုံး version မှာကကျွန်တော် sound သင်းတွေကိုလင်းလင်းမြင်မြင်နဲ့ download ဆွဲလို့ရတာတခုပါလာတယ်ပေါ့နော်အဲ့ဒါကဘာမှလဲဆိုတော့ဒီ feedback setting ထဲမှာပေါ့နော် Okay အဲ့တော့ကျွန်တော်သွားကြည့်လိုက်အောင်အခုကျွန်တော် program setting ထဲကိုဝင်လိုက်မယ်ပေါ့နော် Message apps Main menu Disable speech Program settings Feedback settings Feedback setting နဲ့သွားမယ် Feedback settings အဲ့တော့ဒီမှာအရင်တော့ဆိုရင်sound download ဆွဲခြင်းနဲ့ဆိုရင်ဒီ download additional resources တွေကိုသွားပြီးရင်sound နဲ့ကိုသွားအဲ့လိုမျိုးသွားရတယ်ပေါ့နော်အခုကျတော့ဒီမှာ ဒီ download ဒီ feedback setting တွေကိုသွားပြီး download more sound ဆိုတော့နှိပ်လိုက်ရုံနဲ့ sound တွေ download ဆွဲတဲ့နေရာကိုရောက်သွားမှာဖြစ်ပါတယ် Okay အဲ့ဒါတခုပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုတော့ဒီ operation setting ထဲမှာရှိတယ်ပေါ့နော် notification readings advanced settings operation setting နဲ့ဝင်လိုက်မယ်ပြီးတော့ကျွန်တော် navigation setting နဲ့ဝင်မယ်ပေါ့နော် application gestures use the game remote for shortcut navigation settingsအဲ့တော့ remember read or use new web browsing handler checkbox unchecked ဒီဟာလေးပေါ့နော် use new web browsing handler checkbox unchecked the new web browser handling method might increase the web browsing speed however it might also cause instability if you find web browsing unstable after enabling this option please disable it ဒါကဘာလဲဆိုတော့ကျွန်တော် web browsing လုပ်တဲ့အခါမှာပို့ပြီးတော့မြန်မှုအတွက်လောက်ထားပြီးရဟာပေါ့နော်ကျွန်တော် web browsing လုပ်တဲ့အခါကျရင်ဒီရွှေ့ရတာတချို့နေရာတွေမှာနှေးရတွေရှိတယ်ပြီးတော့စာတွေပါရရတဲ့နေရာဆိုရင်လည်းနှေးရတွေရှိတယ်ပေါ့နော်အဲ့တော့ဒီကောင်ကိုချက်ထားလိုက်မယ်ဆိုရင်အဲ့ဒီနေရာတွေမှာပုံမြန်လာမယ်ပေါ့နော်ဒါပေမဲ့ဒီကောင်ကိုချက်လိုက်လို့ဒီ web browsing လုပ်ရတာအဆင်ပြေတော့ဆိုရင်တော့ not ချက်လုပ်ပါတဲ့သူအဲ့လိုမျိုးပြောထားတယ်ပေါ့နော်ဆိုတော့ဒါကိုလည်းစမ်းသုံးကြည့်ကြပါလေတကယ်လို့ဒီကောင်ချက်လိုက်မယ်ဆိုရင်ဒီ web browsing လောက်ရတာပုံမြန်လာမယ်ပေါ့
ဒီဟိုနဲ့ကြိုက်တဲ့ဖုန်းတွေမှာဆိုရင်တော့ဒီကောင်ချက်လိုက်မယ်ဆိုရင် web browsing လောက်ရတာပုံမြင်လာမှာဖြစ်ပါတယ်အဲ့တော့တခုခုအဆင်ပြေရင်တော့ note ချက်ပဲပြန်လုပ်ထားပါတော့ Customize web page. Allow moving by element. Custom music. Remember to select it. Back button. Operation settings. Okay အဲ့တော့နောက်တစ်ခုကဘာလဲဆိုတော့နောက်ထပ်ဒီ update မှာပါလာတဲ့ဟာက Back button. Gizmo plus. Advanced setting. Reading settings. Operation settings. ဒီ advanced setting နဲ့မှာပေါ့နော် Advanced settings. Advanced settings. advanced setting နဲ့ကျွန်တော် other setting တွေကိုထပ်ဝင်မယ် Profiles. Other menu. Other settings. Other settings. ဒီ other setting နဲ့မှာ Cursor highlighted. Enable screen curtain on startup. Checkbox unchecked. ဒီဟာပေါ့နော် enable screen carton on startup ပေါ့နော် Enable screen curtain on startup. Checkbox unchecked. ဒီကောင်ကဘာလဲဆိုတော့ဒါကိုချက်ထားလိုက်မယ်ဆိုရင်ဒီဟို screen ပွင့်ခြင်းမှာသူကဒီ screen carton နဲ့ပွင့်လာမယ်ပေါ့နော်ဒီ screen က dim ဖြစ်နေမယ်ပေါ့ဒီကောင်ချက်ထားလိုက်မယ်ဆိုရင်ဒါ screen ကိုကဖုန်းကိုဖွင့်လိုက်တာနဲ့ screen က dim ဖြစ်ပြီးသားဖြစ်နေမယ်တကယ်လို့ဒီကောင်ချက်မထားဘူးဆိုရင်ကျွန်တော်တို့က screen ကို dim လုပ်လိုက်တယ်ဆိုရင်တော့မှပြန်ပိတ်ပြီးပြန်ဖွင့်လိုက်ရင်သူ့လို screen ကပုံမှန်အတိုင်းပဲပြန်ပြီးဖြစ်သွားမယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ screen ကအမြဲတမ်း dim ဖြစ်နေခြင်းနေဆိုရင်တော့ဒီကောင်ချက်ထားဖို့လိုတယ်ပေါ့နော်အဲ့တော့ဒီကောင်ချက်ထားလိုက်မယ်ဆိုရင် screen ပွင့်ခြင်းမှာပဲသူကဒီ dim screen က auto dim ဖြစ်နေလိမ့်မယ်အဲ့တော့ကိုကတကူတကပြန်ပြီးတော့ screen တစ်ခါပိတ်တိုင်း dim လုပ်ချင်တစ်ခါပြန်ပြီးတော့ dim screen ကိုဒီ screen carton ကိုနှိပ်နေကြမလို့တော့ဘူးပေါ့နော် Enable screen curtain on startup. Checkbox unchecked. Okay. Other settings. Use cloud labels checkbox. Use the custom phonetic. Enable screen curtain on startup. Checkbox unchecked. First keywords for back button. Advanced settings. အဲ့တော့ Auto start plugins. Stop. Pause. What do I owe? Okay အဲ့တော့ကျွန်တော်နောက်တစ်ခုကိုဆက်သွားရအောင် Notification setting. Tools. Stop. Pause. What do I owe? နောက်တစ်ခုကဘာလဲဆိုတော့ဒီကျွန်တော် main menu ကိုခေါ်လိုက်မယ်ပေါ့နော် Recent apps. main menu ကိုနှိပ်လိုက်မယ် What do I owe? main menu ကိုချက်ချဆွဲလိုက်မယ်ပြော What do I owe? What do I? Page 1 of 3. Main menu. ပြီးရင်ကျွန်တော်ဒီ more ကိုနှစ်ခါနှိပ်ပြီးသွားမယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာရှိတယ်ပေါ့နော် More button. Main menu. နောက်တစ်ခေါက်ထပ်နှိပ်မယ် More button. Main menu. Okay အဲ့တော့ဒီထဲမှာဆိုရင်လည်းထပ်ပြီးတော့မှတိုးလာတဲ့လှုပ်ဆောင်ချက်လေးရှိရပေါ့နော်အခုဒီထဲမှာအခုကျွန်တော်ပြမယ့်ဟာလေးတွေကို main menu မှာထည့်ခြင်းထည့်လို့ရတယ်ပေါ့နော်အဲ့ဒါဘယ်လိုထည့်ရတယ်ဆိုတာကိုလည်းဒီ main menu ထဲမှာကိုလိုချင်တဲ့ဟာတွေကိုရွေးပြီးထည့်တဲ့ဟာကိုကျွန်တော်ဗီဒီယိုတစ်ခုလုပ်ပေးထားတာရှိပါတယ်ကြည့်ချင်တယ်ဆိုရင်တော့ဒီ screen reader ဆိုတဲ့ playlist ထဲမှာသွားပြီးတော့မှကြည့်လို့ရပါတယ် Okay အဲ့တော့အခုက Toggle multi-finger gestures. Previous paragraph. Switch the currently used TTS engine. အခုပြောချင်တာက Read current right. Switch the currently used TTS engine. ဒီ Read network info. Prevent act. No property. Prevent. Read. Disable. Automatically use OCR. Profiles. Disable hotkeys. Profiles. တကယ်တော့ဒီ profile ဆိုတဲ့ဟာအကြောင်းကိုလည်းကျွန်တော်နောက်အလင်းသိရင်တော့ပြောပြမယ်ပေါ့နော်ဒီထဲမှာပါတယ် profile ဆိုတဲ့ဟာဒါကလည်းအသက်ဟိုဖြစ်လာတဲ့ဟာတစ်ခုပဲဒါပေမဲ့ဒီကောင်ကပြောမှနည်းနည်းလေးရှေ့လို့ပေါ့နော် Automatic. Disable hotkey. Button. Default. အဲ့တော့ဒါကိုခဏထားခဲ့မယ် Read current time. Read current time. Okay ဒီ read current time ကိုပြောမယ်ပေါ့နော် read current time ဆိုတာကအရင်တော့ကတည်းကပါပြီးသားဟာတစ်ခုပဲဒါပေမဲ့အခုကျတော့အရင်တော့ကနေမတူတော့ဘူးဒီ read current time ကိုနှိပ်လိုက်ရင်အရင်တော့ကဒီအချိန်ဝဲပြောတယ်ပေါ့နော်အခုလက်ရှိအချိန်ဝဲပြောတယ်အခုကျတော့ read current time ကိုနှိပ်လိုက်ရင် 8:40 a.m. battery level 29. အဲ့လိုမျိုးပေါ့နော်လက်ရှိအချိန်ကိုလည်းပြောသလိုလက်ရှိ battery level ကိုလည်းသူပြောတယ်ပေါ့နော် Main menu. More button. more နှစ်ခါနှိပ်ပြီးကျွန်တော်ထပ်သွားမယ် More. Main menu. Toggle multi-finger gestures. Previous character. ဒါကတော့ current ခုနဟာတော့ current time ပေါ့နော် Next word. Previous pair. Play. Edit. Switch. Read. Add. Previous media. Add. Read current. Write this. Add. Read. Next. Previous. Next screen. Select voice and profiles. Automatically use. Disable hot. Read current. Read network information. ပြီးရင်နောက်တစ်ခုကဒီ read network information ပေါ့နော်ဒါကတော့ကိုလက်ရှိသုံးနေတဲ့ဒီ network ရဲ့ information ပေါ့နော်အကြောင်းပေါ့လက်ရှိသုံးနေတာ wifi လားဒါမှမဟုတ်ဒီmobile data လားအဲ့ဒါမျိုးပေါ့အဲ့ဒီ function ကတော့ဒီဖုန်းမှာတော့အလုပ်လုပ်တာမတွေ့ရဘူးပေါ့နော်
အဲ့တော့ကိုယ့်ဘာကိုစမ်းကြည့်ကြပေါ့ Prevent accidental touch. Okay အဲ့တော့နောက်တစ်ခုကတော့ဒီကောင်ကတော့အရေးကြီးတယ်ပေါ့နော်ဒီ prevent accidental touch ပေါ့နော်ဒါကဘာလဲဆိုတော့ဒီ screen ကိုမတော်တဆထိမိတာမျိုးတွေမဖြစ်အောင်ပိတ်ထားတဲ့ဟာပေါ့နော်ဒီကောင်ကိုပိတ်ထားလိုက်မယ်ဆိုရင်ဂျက်ချာတွေကရွှေ့လို့မရတော့ဘူးအဲ့တော့ဥပမာတစ်ခါတလေမှာကျွန်တော်တို့အားလုံးကြုံမှုကြမယ်ထင်ပါတယ်ဟို YouTube ကြည့်နေရင်ပဲဖြစ်ဖြစ်တစ်ခုခုလုံနေရင်ပဲဖြစ်ဖြစ်ပေါ့နော်တစ်ခုခုနားထောင်နေရင်လည်းပဲဖြစ်ဖြစ်ဘက်တွေပါတွေထွက်မိသွားလို့အဲ့လုံနေတဲ့ဟာပိတ်သွားတာမျိုးပေါ့နော်ဥပမာယူခုနလိုမျိုး YouTube ကြည့်နေရဆိုရင်လည်းဘက်နဲ့ထွက်လိုက်လို့ဒါမှဟုံးထွက်မိသွားလို့ဒီပိတ်သွားတဲ့ပုံစံမျိုးပေါ့နော်အဲ့တော့အဲ့ဒါမျိုးတွေမဖြစ်အောင်ဒီကောင်နဲ့လှုပ်ထားလို့ရတယ်ပေါ့နော်အဲ့တော့ Prevent accidental touch. ဒီ prevent accidental touch ဆိုတဲ့ဟာကိုကျွန်တော်အခုနှိပ်လိုက်မယ်ဆိုရင်ဒီ gesture တွေအားလုံးက block ဖြစ်သွားမယ်ဆိုတော့ screen ကိုscreen ကိုထိလိုက်တဲ့ဟာမှန်သမျှသူကဟိုအလုံးမလုံးတော့ဘူးပေါ့နော်အဲ့တော့အဓိကတော့ခုနလိုမျိုးပေါ့ကိုတခုအလုံးနေတဲ့အချိန်မှာဘက်တွေဟုံးနေနဲ့ထွက်မိတာမျိုးမဖြစ်အောင်ပိတ်ထားတဲ့ပုံစံမျိုးပေါ့နော် Read network information. Prevent accidental touch. အခုကျွန်တော်ဒီ prevent accidental touch ဆိုတဲ့ဟာကိုနှိပ်လိုက်မယ် Enable accidental touch prevention. Gestures are blocked. Please press the volume up and down keys at the same time to disable. အဲ့ဒါဆိုရင်သူပြောတယ်ပေါ့နော်ဒီ accidental touch protection ကဒါအခုအနေပဲဖြစ်သွားပြီပေါ့နော်အဲ့တော့ gesture တွေက block ဖြစ်သွားပြီအဲ့ gesture တွေတုံးလို့မရတော့ဘူးပြီးတော့ပြန်ပြီးဖြစ်ချင်တယ်ဆိုရင်ပြန်ပြီးတော့disable လုပ်ချင်တယ်ဆိုရင် volume up နဲ့ down key ကိုနှိပ်ပြီးတော့မှပြန်လုပ်ပါလို့သူပြောတယ်ပေါ့နော်အဲ့တော့အခုကျွန်တော် screen ကိုကျွန်တော်light ထောက်ကြည့်မယ်ပေါ့နော်ဘာမှလုပ်လို့မရတော့ဘူးအဲ့တော့ဖုန်းကလုံးဝပိတ်ထားတဲ့ပုံစံဖြစ်သွားပြီပေါ့နော်အဲ့တော့ဒီ volume up နဲ့ down key ကိုဖိတာလွှဲပြီးတော့ကျန်တဲ့ gesture တွေကြိုက်တယ်လို့လုပ်ဘာမှမဖြစ်တော့ဘူးအလုံးမလုပ်တော့ဘူးပေါ့နော်ဒီဘယ် gesture မဆိုအလုံးမလုပ်တော့ဘူးလက်တစ်ချောင်းနဲ့ပဲထောက်နှစ်ချောင်းနဲ့ပဲထောက်သုံးချောင်းနဲ့ပဲထောက်ပေါ့နော်အဲ့တော့gesture တွေလည်းဘာမှဆွဲလို့မရတော့ဘူးအဲ့တော့ပြန်ပြီးတော့ကိုကပြန်ပြီးဖုန်းကိုသုံးဖို့လို့ပြန်ပြီးတော့မှ disable လုပ်ချင်တယ်ဆိုရင် volume up နဲ့ down key ကိုပြန်နှိပ်လိုက်ရုံပဲပေါ့နော်အဲ့တော့ volume up နဲ့ down key ကိုဒီပြိုင်နဲ့နှိပ်ရမှာပေါ့နော် Music volume 90, 100. Disable accidental touch prevention. and ဒါဆိုရင် disable accidental touch protection ဆိုရင်ဒါပြန်ရပြီပေါ့နော် Apps. Okay အဲ့တော့နောက်ဆုံးတစ်ခုပြောချင်ပါတယ်နောက်ဆုံးတစ်ခုကိုပြောပြချင်တယ်ပေါ့နော် Main menu. အဲ့တော့ကျွန်တော် main menu ခေါ်လိုက်မယ် More button. more ကိုနှစ်ခါနှိပ်ပြီးပြန်သွားမယ် Main ပြီး menu. ရင်ဒီမှာ Next media. Next screen area. Select voice engine. ဒီမှာ select voice engine ဆိုတာရှိတယ်ပေါ့နော်ဒီ select voice engine ဆိုတာရဲ့နောက်တစ်ခုက Switch the currently used TTS engine. ဒီမှာ switch the currently used TTS engine ပေါ့နော်ဒီနှစ်ခုကိုမကွဲမှာဆိုလို့ပေါ့နော်အဲ့ဒီတစ်ခုကျွန်တော်ပြပြချင်တာပါပထမဆုံး Profiles. Switch the currently used TTS engine. Select voice engine. ဒီ select voice engine ဆိုတာကြတော့ဘာနဲ့တူလဲဆိုတော့ဒီ TTS setting နဲ့ဝင်ပြီးတော့မှလောက်တာနဲ့ဒီ system TTS နဲ့သုံးမလားဒီ main TTS ကိုပေါ့နော် TTS setting နဲ့ဝင်ပြီးတော့မှ main TTS နေရာမှာဒီတွားရွေးတဲ့ဟာနဲ့တူတယ်ပေါ့နော်အရင်တော့ဆိုရင်ပုံမှန်အတိုင်းသွားမယ်ဆိုရင်ပေါ့နော်ပုံမှန်တိုင်းသွားမယ်ဆိုရင်ဒီ Geo menu ဆွဲချမယ်ပြီးရင် program setting နဲ့ကိုသွားမယ်ပြီးရင် TTS setting နဲ့ကိုထပ်ဝင်ရမယ်ပြီးရင်အဲ့ main TTS ဆိုတဲ့ဟာကိုထပ်နှိပ်ရမယ်ပြီးတော့မှအဲ့ဒီနေရာမှာသွားချင်းရမယ်ပေါ့နော်အဲ့တော့အခုကျတော့ဒီနေရာဝင်မယ်ဆိုရင်ပိုပြီးမြန်တာပေါ့နော် Select voice engine. ဒီ select voice engine ဆိုတာကိုနှိပ်လိုက်ရုံနဲ့ကျွန်တော်ကဒီ main TTS နေရာမှာ system TTS သုံးမလားတခြားပေါ့နော်ကိုယ်မှာရှိတဲ့ TTS တွေပေါ့အဲ့ဒါတွေသုံးမလားဆိုတာကိုသူပြပေးမှာဖြစ်ပါတယ်အဲ့တော့တခါတည်းခုနပြောတဲ့အဆင့်တွေကိုခုနပြောခဲ့တဲ့အဆင့်အရှည်ကြီးကိုတခါတည်းရောက်ပြီးသားဖြစ်သွားမှာပေါ့နော်ဒါကိုက main menu မှာလည်းထည့်ထားလို့ရတဲ့အတွက်လုံးဝအဆင်ပြေပါတယ် Dictionary. Switch the currently used TTS engine. Okay ဒါခုနကပြောခဲ့တာက
select voice engine ပေါ့နော် Select voice engine. အခုပြောမှာက Switch the currently used TTS engine. ဒီ switch the currently used TTS engine ပေါ့နော်ဒီတစ်ခုကကြတော့ဘာလဲဆိုတော့ကိုလက်ရှိသုံးနေတဲ့ TTS ကိုဒီ text to speech setting နဲ့ကနေသွားပြီးပြောင်းတဲ့ပုံစံပေါ့နော် text to speech setting ကတော့အားလုံးသိပါတယ်အဲ့တော့အဲ့ဒီနေရာကနေသွားပြီးတော့မှပြောင်းတာနဲ့တူတယ်ပေါ့နော်အဲ့တော့ဒီနှစ်ခုကိုရောမှာဆိုလို့ပြောပြတာဖြစ်ပါတယ်အဲ့တော့ဒီswitch the currently used TTS engine ကလည်းဒီ TTS chain တာပဲပြီးတော့ select voice engine ကလည်း TTS chain တာဖြစ်တဲ့အတွက်ဒီနှစ်ခု Text screen area. Select voice engine. ရောမှာဆိုလို့ပြပြတာဖြစ်ပါတယ် Switch the currently used TTS engine. Select voice engine. Switch the currently used TTS engine. Okay အဲ့တော့ Cancel button. ဒါကတော့အခုလက်ရှိCSR မှာနောက်ဆုံးပါလာတဲ့ feature တွေကိုကျွန်တော်သိတဲ့လောက်လေးပြပြပေးခဲ့တာဖြစ်ပါတယ်အဲ့တော့တကယ်လို့ကျွန်တော်ပြောပြဖို့ကြံခဲ့တဲ့ feature တစ်ခုခုရှိရမယ်ဖြစ်ဖြစ်တစ်ခုခုတင်ဆက်စီနာရှိရမယ်ဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့ကိုယ့်ဘာကိုဒီနောက်ဆုံး version ကိုပဲကိုနဲ့ကြိုက်တဲ့ app ကိုရွေးပြီးသုံးကြပါတော့ခုနလိုမျိုးဒီထုတ်ထားကြတဲ့ crap တွေကအများကြီးရှိတဲ့အတွက်ကျွန်တော် link မချပေးတော့တာဖြစ်ပါတယ် Back button. အဲ့တော့အလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီနေ့ဗီဒီယိုတော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အဲ့တော့ခုနပြောသလိုဒီ commentary screen reader နဲ့ပတ်သက်တဲ့ဒီလူသိနေတဲ့အကြောင်းအရာတွေကိုလည်းscreen reader ဆိုတဲ့ playlist ထဲမှာတွားပြီးကြည့်လို့ရတဲ့အကြောင်းပြောရင်းနဲ့ပဲကျွန်တော်ဒီနေ့ဗီဒီယိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်မယ်